tu ai rồi tu mà không xin mà bộ anh phải nên xem lại tu xin ôm mình thế này thế nào rồi chứ cái anh nào đấy tu xe đi đấy anh lùi bỏ đi anh rồi tu lùi phiếu bao xả bỏ tu lùi bao xả tiền đi anh bỏ nó chứ cái bát mà trong cả ba đấy lùi mình thì nó chỉ để chú mình phải lùi biếu lùi ra đó tu cái bát mà u trong cả cả ba đấy thì nó chỉ để chú mình phải lùi biếu lùi ra đó chứ cái lùi mình học được cái đó rồi mà đi à mà đi ấy sao cả mà tu cố lên tới yêu sau này tu cố lên tới khi sống ra thì mai đó tu số lấy yêu bao giờ สาวดิผัดไล่ได้เฉยมามาเช็ดมาเป็นดีฮะซงปาตวาดีสรุปจริงๆแล้วอ่องตวาดเลยดิตุมีพี่รอที่เราตวาดมั้ยตุก้าวตุตวาดล่ะดิณปิรอไอ้นี่มาต่ายมาตุชิ้นสู่ดิล่ะตุอตันนี่แหละก้าวเลยดิฉิเนี่ยไอ้จนเราชิ้นเนี่ยชูนิ้วพุ้ยมาไอ้สกามาตุโกเรนตะยงสอนเนี่ยตุโกเรนตะชิ้นสู่ล่ะนี่มาดิแต่ตุอสูแล้วยังว่าซะล่ะป่ะ ตุ้เนี่ยฉิเนี่ยสุท่าเรไอ้ชูนิ้วพุ้ยสกาเรียตะชิ้นเนี่ยตะบี้โดหน้าถองจีตลอดอตันนี่ก้าวน่ะเราสันล้างเลยอ่ะเลยฉิเนี่ยโหนี่อย่างสันล้างมาเนาะผู้กูทวินเนี่ยพุ้ยสันล้างเลยสรเอาฉิสันล้างเลยบาบิฉิเนี่ยปฐมาจงกะบาเลยโหลมีจนเราชิเตชูนิ้วพุ้ยโหลเปียวโหลยะตะโหลตุ้เนี่ยปฐมาอูซงกะกะบาเลยสิจนเราชิเตชูนิ้วพุ้ยโหลเปียวโหลยะเลย တော့ချက်နေလို့နှစ်ယောက်အတွက်ကတော့ဒါတော့အမှတ်တရပါပဲနောက်ပိုင်းသူအောင်မြင်တဲ့ကားတွေကအများကြီးဖြစ်လာတာသူလည်းဂျိုးသွားပြီပေါ့နော်ဒါပေမဲ့သူလည်းပထမဆုံးကပါ ချက်ကြီးအိမ်နာလည်းသူရှဲနေတယ်အဲ့လိုပေါ့လေအဲ့တော့ကလေးဟိုဘယ်လိုခေါ်ကလေးတော့ပေါ့ဘာလူပြိုးပေါက်စပေါ့သူပေါက်စဖြစ်ပြီးတဲ့အချိန်ပေါ့နော်နောက်ပိုင်းသူ့ရဲ့တရုပ်ဆောင်မှုတွေကတကယ်ကိုအမခန့်လောက်အောင်သူတော်တာသိလိုက်တော့ချက်ရန်ဝန်တာတာပဲဟဲ့ဒီသားမောင်သူလုတ်တက်လိုက်တာသူတော်လိုက်တာတရုပ်ဆိုတော့တော်လိုက်တာပေါ့နော်ကိုကတော့သူပြတ်ချီးမိုးနေရတယ်ဒါပြီးတော့သူ့အဖေနဲ့အမ
ဖြစ်စွားနိုင်ခဲ့ပါတယ်လို့နံပါတ်ခင်းစပေးဦးကအဲ့တော့ဆိုခုနှစ်ရှစ်နှစ်သမီးလောက်ပဲရှိသေးတယ်သူဒီမှာလေးတော့တုံအောင်ချစ်တာအငယ်ဆုံးလေးဆိုတော့စပေးဦးကလေးလေတကယ်သူ့အကိုကြီးရဲ့ပေါင်ပေါင်းပါပဲထိုင်နေတာချစ်ခဲ့ရောအဲ့ဒါတွေ့ခဲ့ရတာပေါ့လို့မိသားစုအများကြီးနွေးနွေးထွေးထွေးချစ်ချစ်ခင်နေကြတယ်မိသားစုကြီးလေနောက်ပိုင်းမှာဗီဒီယိုကြီးပေါ်လာပြီ အဲ့မှာသူကြီးရောခင်မှာသူကအများကြီးစတဲ့ပဲတကယ်သူမင်းသားဆိုပြီးတော့နာမည်ကြီးပြီးတော့မင်းနှစ်ပြီးနေမင်းသားရဲ့အများကြီးနဲ့သူတွဲလာတာတွေ့ရတယ်သူ့အောင်မြင်မှုတွေတွေ့ရတော့ချစ်ခဲ့အရန်ဝမ်းသာတယ်မလေးခင်မမလေးဟာနင့်ကိုကြီးပါအမေမရှိတော့ဦးကိုရဲ့အမေမရှိတော့ဘာအမေဆုံးပါပြီဟာ ကိုဗစ်မတိုင်မီရတော့သူငယ်သူတို့လိုက်တယ်တော့ဆိုရင်စကားတွေကြိုးတာပါပြောကြနေအဲ့ကွေရန်ကြောက်လဲသူကစတယ်ငါတို့လည်းအသက်ကြီးကြပြီတဲ့အဲ့တော့တခြားတခြားစီးပွားရေးတွေလောက်ကြရအောင်တော့တဲ့အဲ့တော့ဖုန်းတော့ဆက်တယ်ဖုန်းတော့ဆက်သေးတယ်ဒီသားထဲမှာအလုတ်ကိစ္စတွေနဲ့ဆက်တာပါသူကားရဲ့ကိစ္စပဲနဲ့မဟုတ်ဘူးတခြားဟိုကားအယောင်းဝယ်ကိစ္စထက်တယ်ဒီဟာနဲ့ ချင်းစီစကားစကားပြောတယ်လူချင်းတော့မတွေးချင်ဒါပေမဲ့တူညီမာလေးခင်ဖြစ်တဲ့ဦးကသူ့တအားကူနေတယ်အငယ်ဆုံးညီမပြီးနေလေအမတယောက်ပြီးနေတဲ့ဟိုရန်ကိုပေါ့လေသူဒုက္ခရောက်ခဲ့အချိန်မှာသူ့ကိုစပိုတင်းလုပ်ခဲ့လေအဲ့ဒီဆိုသူမမေ့တော့ဘူးတဲ့ချက်တော့သူဖုန်းထဲမှာပြောနေရအောင်ကြာရဲငါလည်းတွေးချင်တယ်ငါလည်းတွေးချင်တယ်ပေါ့တော့ဒါပေမဲ့ကိုလည်းကိုလုံးတဲ့ကိုဆိုတော့မတွေးပြလိုက်ရဖုန်
ตะลาหลอกดูดีเลยบ่ฮะนี่ถ้าซ้องก็ดาตะมี้บ่จังแก่ได้ขึ้นเนี่ยจิตตาเลยเนเน่โจ๋ไปบ่ฮะเข้าเตบ่ก็สรุปตะมี้โหคิสะเปอู้เนี่ยอภ้าတော့ตุ้มี้ดิบ่ตะแก่ฉิดตาดิตะแก่ฉิดพี่တော့บ่ลูกกะดิคลีเนี่ยกูตรุเวทิ้งๆสอกๆเนี่ยโหตรุนี่สะเปอว่าเลยทิ้งจ้องลาเกดิสรุปตุ้ตาตะมี้หลูดูตะแก่ฉิดเด โอ้ตรุนี่สะเปอว่าเลยทิ้งจ้องลาเกดิสรุปตุ้ตาตะมี้หลูดูตะแก่ฉิดเด้อดอยู่ตรุตรุเปลี่ยนย่าล่ะบ่เนาะกูจิงโหฉิดเนี่ยผิดตัวล่ะอ่ะ
ကိုမလည်းတမီးလေးလည်းရှိရတယ်အဲ့ဒီခါကျတော့အဲ့ဒီအသေးဆုံးပေါ့အမီတယောက်ကြံ့ရင်တမျိုးပေါ့နော်နှစ်ယောက်စလုံးက၈စင်းနောက်စင်းတစ်နှစ်လောက်ပဲကြွားတယ်ခင်ဗျာအဲ့ဆိုတော့ပို့ပြီးစိတ်ထိခိုက်သွားတယ်လေအဖွားတွေအတော်တွေကောင်းတယ်ဒါပေမဲ့မိဘမရှိတဲ့အခါကျတော့သူဟာကနေဖြစ်သွားပါပဲဆိုပြီးတော့အဲ့ဒါတွေးပြီးတော့ခင်ဗျာဟိုနေ့ကအဲ့လိုတော့မပြောဘူးနောက်ပြီးတဲ့မှာတာသမီးမရှိခင်နဲ့တမျိုးပေါ့နော်တာသမီးလေးတားလေးနဲ့တမီးလေးလည်းအရွယ်မရောက်တရောက်လေးငယ်လေးဆိုပိုတော့ငယ်အောင်ပဲတမီးလေးကဆိုတော့ကိုကြီးစာနာစိတ်ဖြစ်သွားတာပါညီမလေးရဲ့ဖြစ်သွားနေချင်းလေးပုံလေးကောက်တင်ပြီးတော့ဝမ်းနေစိတ်နဲ့ပုံလေးကောက်တင်မိတာတို့တာဝန်တွေထိုင်ရွက်ပြရလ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 ေအာအသက်55ဆိုတော့နေလို့ရသေးတယ်ညီမလေးရဲ့အများကြီးနေလို့ရသေးတယ်နော်လူတက်တန်းစိတ်လေးအထီတော့ချစ်နေနေစေချင်တာပေါ့ဒါသူတယောက်သေးတယ်မဟုတ်ပါအားလုံးကိုပါဒါပေမဲ့ဟိုဒီလိုတော့ဝင်နေရမယ်ဆိုရဲကံတရားကြီးမှသူ့မှာပါလာတယ်လေသူအားလေးအင်မတန်သဘောထားပြီးပါတော့တနာသူစိတ်ကအရာတတာလူတက်ကိုအရာတတာတက်တယ်အဲ့ဒီတနာတဲ့စိတ်ကလေးရောဘလို့ဒီလူတယောက်ကို तू อ่ะ तू ရယူစိတ်သူ့မှာတိတ်ရှိခဲ့တာဟိုမတွေ့ဘူးอ่ะတရုတ်ဆောင်လေးအပေါ်မှာပေါ့နော်တရုတ်ဆောင်လေးအပေါ်မှာအမိတရားတမားလေးအပေါ်မှာပေါ့နော်အဲသူ့ရဲ့စိတ်နှလုံးသားကောင်းမှုကြောင့်ကောင်းတဲ့နေရာမှာဂျက်ပါစေကောင်းတဲ့နေရာမှာပဲသူရှိပါစေဘလို့ပဲထွက်ခွာထွက်ခွာအဆွေးလမ်းမရှိတဲ့နဲ့ထွက်ခွာသွားနိုင်ပါစေကောင်းမှုနဲ့နေရာတနေရာမှာရောက်ရှိရပါစေလို့ဖြစ်နေစုပေါင်းပါမယ်